Avalo di la donna di cui sono di già. Tenete tanto via. Ci se ne donne, vado là vicino se di ne can. Ne sette cune, ogula donne, tene in gani. Era lunga da scia capo. Scia però, quindi, ma lo solo fino tanto via, ci se ne donne. Vado là vicino se di ne can, ne se ne cune. Ogula, ne se cune nega, quindi Tena council fit the Tomato Malame, Pologian Tayman at the Nate, Polu, Kanye, Tamamisi, bound to the Kondo Gani. I took to no John Machia, Sajasa, then Tangaro Shimado, I would run, we run to set that to Janita to buy it. Diamond, Tomato Malame, Pia Boa, Puntanaga, Mimi Jaya Nando, Yatana, and the Gagaro. Who Mammy Ponduga Tangaro Shinadu, some body to the Oza, Tagadu, I am going to Sakaya, Katamyama. Who to Mayu, Tima Bibido, Nidava, Itomu Niadango, Tashibu to Mimi, Yana Logan Yaga, like your Tiado, now Java, Niadam Bumu, Kaniva, the Mammy City, Kuzamita City, Kuzapunia, Manakatua, the Jimmy Leve, Maito Malane. Layo Bido Kia Boa Pontana Tatian, Logo, Lion Maya, Miadambu Mugu, Taru Numorona Konaya, Layo Bido, Taru Numorona Kova, Miadambu Mugu, Taru Kova. Don't think your level Tadomari, Tomalame, Kia Boa Pontanaga, Comet de Pontana, who Comet de Nazis in the Guyashi and sit and be Gajaro, saying that. ဓမ္မမိတ်ဆွေပေါင်းသူတော်ကောင်းတို့ကကောင်းမှုကုသိုလ်တွေကိုပြုလုပ်နေပါတယ်။ဒါကြောင့်ကောင်းမှုကုသိုလ်ကဌာနကိုလာရောက်ပြီးတော့နာယူတော်မူကြပါပေါ့။နာယူတော်မူပါပေါ့။အဲဒါကြောင့်မလို့ခွန်ကြီးတို့ရဲ့ဆရာဓမ္မပေါင်းသူတော်ကောင်းတို့လွန်ခဲ့တဲ့10ရက်က2021ခုနှစ်ဩဂုတ်လ29ရက်နေ့ကဘောကတပါးပြောင်းရွှေ့သွားတဲ့ဒကမကြီးတော်မာလာမြင့်အာကြီးပြီးတော့ကျန်တဲ့မိသားစုတို့ကနေပြီးတော့ဘုန်းကြီးတို့ကုသိုလ်ကောင်းမှုတွေပြုလုပ်ကြတယ်။ခုပါဠိတက္ကသိုလ်ညောင်းနှကျောင်းထဲမှာရှိကြတဲ့သံဃာတော်ရှင်သူမြတ်တို့ကအာယုံကတော့ဘုန်းတို့စံခောက်ဆွဲတွေနဲ့သက်ကပ်ပါတယ်နေကင်းတော့ဆောင်းပေါ့ဟိုတနေ့တာကာလပတ်လို့ကုသိုလ်တွေပြုလုပ်တဲ့ဘွယ်ပေါ့အဲ့တော့လည်းပဲဘုန်းကြီးတို့တောင်ဝကရစရာလေးတွေအနေနဲ့ဘုန်းကြီးတို့ဒီနေ့တရားလေးတွေပြောပြမှာဖြစ်ပါတယ်ဘုန်းကြီးတို့ရဲ့တရားနာပိဋကပေါင်းတော်ပေါင်းတို့မှာလည်းပဲငါတို့လည်းပဲအခုလိုသိခြင်းတရားဆိုတာကတော့အာရောစေတဉာဏ်တော်7ပါးရှိတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်တော်မှာလည်းပဲရှောင်လို့မရပါလားဘယ်တော့ဘုံကံကြီးတဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်ရှောင်လို့မရဘူးဒီလမ်းကိုငါတို့လည်းပဲဒီနေ့နေ့တစ်ချိန်ချင်းသွားရလိမ့်မယ်လို့ဆိုပြီးကြတော့အောက်မေတ္တိယဆင်ခြင်ပြီးကြတော့ဘုန်းကြီးတို့ဒီနေ့ဒီတရားတော်ကိုနာကြအောင်ပေါ့ဘုရားရှင်ကိုယ်တော်မြတ်ကတော့ဒီခြင်းတရားဆိုတာတဲ့ဒီခြင်းတရားဆိုတာကဒါရသမန္ရာဇယေပါလာယေသပန္တိတာသဗ္ဗေမေစုဝတ္တယန္တိသဗ္ဗေမေစုပရာယနာဒါရဇယေဒါရဇအကျင့်အသက်အရွယ်နုနယ်သောပုဂ္ဂိုလ်တို့တွေ၎င်းယေမန္တာဇရွယ်ကြီးမြင့်ကိုမင်းကြီးမြင့်ရွယ်၍ဆက်ဆက်လွန်မြောက်နောက်ဆုံးဘဝသို့ရောက်ကုန်သောပုဂ္ဂိုလ်တို့တွေ၎င်းယေဘာလာဇအကျင့်မိုက်သောပုဂ္ဂိုလ်တို့တွေ၎င်းယေမန္တာဇယေပန္တိတာဇအကျင့်ပညာရှိသူတို့ကောင်းတို့တွေ၎င်းသဗ္ဗေအလုံးစုံသောတတ္တဝါပေါင်းတို့သဗ္ဗေအလုံးစုံသောမိစုတာတတ္တဝါပေါင်းတို့သည်သဗ္ဗေအလုံးစုံသောတတ္တဝါပေါင်းတို့သည်မိစုဝတ္တယန္တိသေမီအလိုနိုင်ငံသို့ဆက်ရောက်ကြလေကုန်၏သဗ္ဗေအလုံးစုံသောတတ္တဝါပေါင်းတို့သည်မိစုပရာယနာတည်ခြင်းလေလျောင်းရရှိကြလေကုန်၏ဒီတရားတော်လေးကဘာပြောတာလဲဆိုလို့ချင်းဒီရာဇကျင်ငယ်ကုံသောပုဂ္ဂိုလ်တို့သည်၎င်းဇေမန္တာဇကိုမင်းချင်းမြင့်ရွယ်ရင်၍ဆင့်စဉ်လွန်မြောက်နောက်ဆုံးရွယ်သို့ရောက်ကုန်သောပုဂ္ဂိုလ်တို့သည်၎င်း
That be alone so on that of bound to the Misu would down the Jenang and do level, Yanti Dwaja, Legomi. Neither book will have the show book will have a lot down with the less when you get the Garama bound. The Gondo Alume, this is Jared and Ebo. A may by the machine that show book will have Sudi Beju the Lundoja, put it down if one go. Sudi Beju the Lundoja, the show book will have solution level. Maybe that you ma Sudi Beju the Lundoja, the show book will have solution level in your young Lisa, you allow my way. Sudi Beju the Lundoja. Everybody, Tajamano. Yeda Daraza, there you are new nedo. Boguru de Lagao. Yemandaza, Ome Jimmy, you are since then, no so you are to Yakon now. Boguru de Lagao. Yebalaza, Jemaido Boguru de Lagao. Yeza Banida, a Jimmy Shidro Gondo de Lagao. That be alone so much that about the Misu was down, the me and Nangando was down, the 12 Yandy 12 Jolly. That be alone so not that about the Misu Barayana, the Jenley and Leon Yaji Legon. And a point of good to the other got a cooking resolution, a cooking cam resolution, both below. Tension the body, good. The radio resolution level point of good. နိုင်ငံတော်ဓမ္မဂတိကတွေသူစကြဘုန်းကြီးတွေသိကုန်ရတယ်ပေါ့ကျန်တော်မူကုန်ရတယ်အဲ့တော့လည်းပဲခွင်းတို့ကချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တွေလည်းပဲခုခွင်းတို့ကသိကုန်ရတယ်ဆင်းရဲတဲ့ပုဂ္ဂိုလ်တွေလည်းပဲခုဒီကယောဂါကြီးတဲ့မှာပါကုန်ရတယ်ဆိုတော့ဘုရားရှင်ဒီတရားတော်လေးကိုဟောတာနေရတော့အံကြပဲပေါ့ဒါကြောင့်မလို့အဲ့ဒါကိုငယ်သူများဘိုလ်လူဒေသူများလာပြီအဲ့တော့အဲ့ဒါလိုလေးတွေနှလုံးသွင်းထားရမှာပေါ့ကိုအောင်ငယ်သူများဘို့လူဒေသူများလာပြီကိုတက်ကြီးသူများဘို့လူဒေသူများလာပြီပညာမဲ့သူများဘို့လူဒေသူများလာပြီပညာရှိသူအလုံးသူဒေသူများလာပြီဖြစ်သမျှဥဒ္ဒံလုံးစုံအကုန်သိကြရပြီဒီတတဝါလုံးစုံတတဝါဥဒ္ဒံလုံးစုံအကုန်တည်ကြရပြီဒီအဲ့တော့မတည်တဲ့ပုဂ္ဂိုလ်ရဲ့လို့ဒီကမ္ဘာလောကကြီးမှာမရှိဘူးတဲ့ဒါကြောင့်မလို့ဘုန်းကြီးတို့ကတည်ခြင်းတရားကိုဆင်ခြင်နိုင်ဖို့လို့ဆိုပြီးတော့ဘုရားရှင်တို့ကိုတော်မြတ်ကတပ္ပတိကကမ္မထံဆိုပြီးတော့မှတတ္တဝါတွေဟာတဲ့တပ္ပတိကကမ္မထံလူတိုင်းနဲ့တင့်လျော်တဲ့လူတိုင်းနဲ့အခုဥပညာတတချပေးတယ်အခုအာရဏအိမ်မိုက်ထဲမှာဟုတ်ပြီဒါကြောင့်မလို့ဘုန်းကြီးတို့ရေတရာဇအကျင့်အသက်အရွယ်နုနယ်သောပုဂ္ဂိုလ်တို့တွေလည်းပဲဒါပေအလုံးစုံသောတတ္တဝါပေါင်းတို့ဒီမိစုဝတ္တံသေမင်းရဲ့နိုင်ငံတို့ယန္တိတွားကြရလေကုန်၏ဒါကြောင့်မလို့ဘုန်းကြီးတို့ခုခေတ်မှာတော့ဖြင့်တည်ခြင်းတရားဆိုတာကဘုန်းကြီးတို့အလွန်တရာမှကိုနီးစပ်နေကြတယ်တဲ့ဒါကြောင့်မလို့ဘုန်းကြီးတို့ရဲ့တပည့်တွေဒါတည်ခြင်းကိုနှလုံးသွင်းနိုင်ဖို့လို့ကြည်ကြည်တယ်တည်ခြင်းကိုနှလုံးသွင်းပြီးကြတော့ဘယ်လိုလုပ်ရမလဲလို့ဆိုလို့ရှိရင်လည်းပဲဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုအဲဒီကောင်းမှုအစုစုတွေကိုပြုလုပ်ကြရမယ်ပေါ့ဘုရားရှင်ဘုရားမြတ်ကတော့အခုလိုပဲပေါ့အဲ့လိုတွေဟောခဲ့တာရှိတယ်ဒါကြောင့်မလို့ဘုရားရှင်ဘုရားမြတ်အောက်တိပြေမို့ဇေရဝံကျောင်းမှာကေအောင်မွေးလျော်စံပြောနေတဲ့အချိန်ခါမယ်ဆိုလို့ရှိရင်ကောသလမင်းကြီးကနေပြီးတော့နေ့လည်အချိန်ခါကြီးမယ်အဲ့တော့မဟာရာဇမြတ်တော်မင်းကြီးကုသောဘေယမဟန္တယခုကုသောဘေယမဒီဝဒီဝတာနေကင်းနေလေအချိန်ခါကာလကြီးမှာအကိစ္စတိကြောက်တော်မူရပါသနည်းဟောတခါတော်မင်းကြီးတဲ့မွန်းတဲ့တော်အချိန်ခါကြီးဘယ်ကနေပြီးတော့လာခဲ့တာလဲလို့ဘုရားရှင်ကိုတော်များကအခုသာမင်းလေးကိုရေရွှဲနေတဲ့ကောသလမင်းကြီးကိုကြည့်ပြီးကြရတော့မိလိုက်တယ်အရှင်ဘုရားတဲ့တပည့်တော်ရဲ့အဖွားဟာတဲ့အသက်အရွယ်လွန်တရားကြီးမြင့်နေပြီဗျာတဲ့
ဝယောအနုပ္ပတ္တဝိတ္တိဝတ္တတတိကာဇာတိယတဲ့တပည့်တော်အဖွားဟာတဲ့အသက်120ရှိပါပြီဗျာအဲ့ဒီက120ရှိတဲ့တပည့်တော်ရဲ့အဖွားဟာတဲ့ခုစိတ္တိပြည့်ကျွသေးလုံးလို့မလို့ခုတင်းချမ်းကိုသွားချပါတယ်ဗျာအဲ့ဒါသူတင်းချမ်းကိုသွားချပြီးတဲ့အချိန်ခါမှာဒါကြောင့်မလို့လွန်တရားမှတပည့်တော်ကလည်းပဲဖွားကိုချစ်တယ်ဖွားကလည်းပဲတပည့်တော်ကိုချစ်ပါတယ်ဗျာဒါကြောင့်မလို့တပည့်တော်ဖွားရတယ်အခုစိတ္တိပြည့်ကျွသေးလုံးသွားတဲ့အတွက်ကြောင့်မလို့တပည့်တော်ဟာလည်းစိတ်ထဲမှာပူလောင်လုံးအားကြီးလို့မလို့ခုအတုပချတာနေပြီးတော့အပြန်ရှင်ဘုရားကြီးဝင်လာခဲ့တာပါလို့ဘုရားရှင်ကိုယ်တော်မြတ်ကိုလျှောက်ထားတော့ဆိုတော့မှနောက်ထပ်ပြီးတော့ကောသလမင်းကြီးကနေတော့ဆက်ပြီးတော့သူ့ရဲ့ဆန္ဒကိုလျှောက်ပြနေတယ်ရှင်ဘုရားတဲ့တပည့်တော်မှာဆိုလို့ရှိရင်တပည့်တော်အဖွားမသေးဘူးဆိုလို့ရှိရင်အဖိုးတသိန်းထိုက်တာနဲ့ခြေနာနဲ့ပဲလဲလို့ရမယ်ဆိုရင်လဲကျမလည်းဘုရားအဖိုးတသိန်းထိုက်တာနဲ့မြင်းရတနာနဲ့လဲမယ်ဆိုလို့ရှိရင်လည်းပဲလဲချင်ပါတယ်ဗျာတလမှာအဖိုးတသိန်းထိုက်တာနဲ့ရွာမြတ်တို့ဇနဘုတ်တို့နဲ့လဲမယ်ဆိုလို့ရှိရင်လည်းပဲလဲလို့ရမယ်ဆိုလို့ရှိရင်လည်းပဲတပည့်တော်ဟာတပည့်တော်အဖွားမသေးအောင်ဆိုလို့ရှိရင်အဲ့လိုလဲချင်ပါတယ်အဲ့တော့ပြန်ပြောမယ်ဆိုလို့ရှိရင်တပည့်တော်အဖွားမသေးအောင်ဆိုလို့ရှိရင်လဲလို့ရမယ်ဆိုလို့ရှိရင်ရမလားဆိုလို့ရှိရင်ရမယ်ဆိုလို့ရှိရင်အဖို့တသိမ့်ထိုက်တာနဲ့ရှင်ရနာအဖို့တသိမ့်ထိုက်တာနဲ့မြေရနာတလကိုခွန်အဖို့တသိမ့်ထိုက်တဲ့ဓမ္မတို့ဇနဘုတ်တို့နဲ့လဲကျင်ပါတယ်ဗျာလို့အဲ့လိုလျှောက်တော့ဘုရားရှင်တော်မြတ်ကဗာပြောတယ်လေဆိုတော့တပိတ္တာမဟာရတမရဏဓမ္မပရိယောမရဏပရိယောဒနာမရဏနာတိတာတိမဟာရတမြတ်သောမြင့်တရားကြီးတပည့်လုံးစုံကုန်သောတတ္တတတ္တဝါပေါင်းတို့သည်ဗရဏဓမ္မသိခြင်းလည်းတရားလျင်သဘောရှိကြသည်ကုန်၏ဗရဏပရိယောဒနာမေသိခြင်းတရားလည်းအဆုံးပိုင်းကြာရှိကြလေကုန်၏ဗရဏသိခြင်းတရားကိုနတ္တိတာဘယ်လိုတတ္တဝါတွေမှမလွန်မြောက်နိုင်ပါသေးမြတ်သောမင်းတရားကြီးအလုံးစုံသောတတ္တဝါတို့ဟာသိခြင်းလည်းသိခြင်းသဘောတရားရှိကြတယ်သိခြင်းသဘောတရားကိုမလွန်ဆန်နိုင်ကြဘူးသိခြင်းသဘောတရားဟာသိခြင်းသဘောတရားလည်းအဆုံးပိုင်းချက်ရှိပါတယ်သိခြင်းတရားကိုဘယ်သူမှမလွန်မြောက်နိုင်ဘူးလို့ဘုရားရှိခိုးတော်မြတ်ကအဲလိုဟောကြားလိုက်တဲ့အချိန်ကမှကောသလမင်းကြီးကလည်းပဲညံတုံးတယ်ဆိုပေမဲ့လို့လည်းပဲအထက်လျောက်ညံနေရှိတဲ့အတွက်ကြောင့်မလို့ပြန်စဉ်းစားကြည့်လိုက်တော့ဟုတ်သားပဲတတ္တဝါမှန်တယ်၍ဆိုတာကမတည်တဲ့တတ္တဝါရေးလို့မရှိဘူးအဲဒါသိခြင်းအဆုံးပိုင်းမရှိတဲ့တတ္တဝါရေးလို့မရှိဘူးသိခြင်းတရားကိုဘယ်ကဲ့သို့သောပုဂ္ဂိုလ်မျိုးတို့မှမလွန်မြောက်နိုင်ပါကလားလို့ညာမှာထင်ပြီးကြကြတော့အဲ့ဒါနေနဲ့သူကဆက်ပြီးတော့ရှောက်တယ်ဣစရိယဗန္တိအဘုဒ္ဓံဗန္တိအရှင်ဘုရားဤကဲ့သို့မိန့်ကြားတော်မူလာတဲ့အလွန်တရာမှကောင်းမြတ်လာပါတယ်ဘုရားတပည့်တော်ရဲ့ညာမှာထင်လာတယ်ဆိုလို့ရှိရင်ရှင်ရဲ့တပည့်တော်ရဲ့ညာမှာတတ္တဝါအလုံးတို့ဆိုတာတဲ့သိခြင်းသဘောတရားရှိရတယ်သိခြင်းသဘောတရားလည်းအဆုံးပိုင်းကြားရှိရတယ်သိခြင်းသဘောတရားကိုမြည်ခဲ့တဲ့သောတတ္တဝါဒီမှဘလွန်မြောက်နေမှာဗျာဒါကြောင့်မလို့အလွန်တရာအောင်းလာပါတယ်လို့ကောသလမင်းကြီးကသူညာမှာထင်လာတဲ့အတိုင်းပြန်လဲပြီးလျှောက်ထားတဲ့အချိန်ခါမှာဘုရားရှင်ကိုယ်တော်မြတ်ကလည်းပဲဥပမာလေးနဲ့ပြောတယ်တခါတော့မေတ္တာကြီးတဲ့တတ္တဝါတွေဆိုတော့ကအိုးလို့သမားရဲ့အိုးလိုပဲတဲ့အိုးဖုတ်တော်မဲ့ပုဂ္ဂိုလ်တွေဟာတဲ့အိုးကိုရေထဲတဲ့အိုးတွေခုခွင်းတော်ကူအိုးတွေဆိုလို့ရှိရင်လည်းပဲအဲ့ဒီကမြေနဲ့လောက်ကြတယ်အဲ့မြေနဲ့လောက်တဲ့အိုးတွေဟာတယ်အဲ့ဒါကူအိုးလုတ်စင်ကာလမှာလည်းပဲအဲ့ဒီကကွဲသွားခြင်းကွဲသွားနိုင်တယ်အိုးမဖုတ်ခင်လုပ်ပြီးတော့လည်းပဲအိုးမဖုတ်ခင်မှာကွဲသွားခြင်းလည်းကွဲသွားနိုင်တယ်အိုးဖုတ်ပြီးတဲ့အချိန်ဖုတ်တော့မှလည်းပဲကွဲသွားခြင်းကွဲသွားနိုင်တယ်အိုးဖုတ်ပြီးတဲ့အချိန်ခါမှာလည်းပဲဒီအိုးတွေရတယ်ကွဲသွားခြင်းကွဲသွားနိုင်တယ်အဲ့ဒါကူအိုးတွေရတယ်ဖုတ်ပြီးလို့မလို့ကိုအသုံးပြုနေတဲ့အချိန်ခါမှာဆိုလို့ရှိရင်လည်းပဲဒီအိုးတွေရတယ်ကွဲခြင်းကွဲသွားနိုင်တယ်ဒီဒါကြောင့်မလို့မကွဲတဲ့အိုးရလို့မရှိဘူးတကားတော့မင်္ဂလာကြီးအဲ့ဒီလိုပဲတဲ့တတ္တဝါတွေဆိုတာကတော့မတည်တဲ့တတ္တဝါကြီးလို့ဘယ်တော့မှမရှိဘူးတဲ့တတ္တဝါတိုင်းဟာအလုံးသိကိုသိကြရတယ်တဲ့ဒါကြောင့်မလို့တတ္တဝါတိုင်းဟာအလုံး
ဒီကြရတယ်ဒါကြောင့်မလို့သာတော်မင်းတရားကြီးအဲ့ဒီလိုဒီကြရတယ်ဆိုပြီးကြတော့မှာဘုရားရှင်ကိုယ်တော်မြတ်ကဆက်လက်ပြီးတော့သဝိတတံပရိသန္တိပရဏတံဤဇီဝိတံယထကမ္မကမိတံတိပုညဘာပပုရုပကနိရိယဘာပကမ္မန္တာပုညကမ္မသတုကတိမဟာဒါသမသောမင်းတရားရည်တပ်ပဲအလုံးစုံကုန်သောတတ္တတ္တဝါပေါင်းတို့သည်ပရိသန္တိတေကြရာကုန်လိမ့်လက်တာဘုရားရှင်ကိုယ်တော်မြတ်ကတရားတော်မင်းတရားကြီးအလုံးစုံသောတတ္တဝါတို့သည်ပရိသန္တိတေကြရာကုန်လိမ့်လက်တာအဲ့လိုတခါတည်းဒီပြီးလိုက်တယ်မရင်းနဲ့မသိတဲ့တ attva ဆိုတာမရှိဘူးတဲ့ရှိသစ္စာဆိုတာကဒီမှန်လာပါပြီဇီဝိတံအသက်ရှင်သမျှသောအာလုံးသောတ attva ပေါင်းတို့သည်ဗရဏတံသိဆုံးခြင်းလျက်ဆုံးရှိကြလေကုန်၏တရားတော်မင်းတရားကြီးတဲ့ဘယ်ကဲ့သို့သောတ attva ပဲဖြစ်ဖြစ်အသက်ရှင်လာတယ်ဆိုလို့ရှိရင်ဒီကုတရားမယ်တဲ့ပူခြင်းနာခြင်းသိခြင်းတရားတွေဟာလေဘယ်သူတူတရားမှမလွန်မြောက်နိုင်ပါဘူးသိခြင်းဟာတဲ့ရှင်သန်မှုဒီသိခြင်းမှုရဲ့သိခြင်းလျင်အဆုံးရှိတယ်တဲ့အဲ့ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကသဗ္ဗတတံပရိသန္တိပရဏတံဤဇီဝိတံမဟာသဇမြတ်သောမင်းတရားကြီးတပ်ပေလုံးစုံသောတတ္တတ္တဝါပေါင်းတို့သည်ပရိသန္တိတေကြရကုံလိမ့်လက်တာတပ်ပေလုံးစုံသောတတ္တဝါပေါင်းတို့သည်ဇီဝိတံအသက်ရှင်ခြင်းသည်မရဏတံတေဆုံးခြင်းလျက်ဆုံးရှိကြလေကုန်၏တတ္တဝါမှန်တဲ့၍ဆိုတာကအာလုံးပဲမတည်တဲ့တတ္တဝါတွေမရှိကြပါဘူးတဲ့အဲ့တည်သွားတဲ့တတ္တဝါတွေရဲ့ဘဝအနေအထားတွေကလည်းဘယ်လိုရှိကြလဲဆိုရင်ယရကမ္မကမိတ္တန်ဒီပုညပပဖလူပကသဗ္ဗေလုံးစုံသောတတ္တဝါပေါင်းတို့သည်ပုညပပဖလူပကကောင်းကျိုးမကောင်းကျိုးကိုရကြကုန်သည်ဖြစ်၍ယာရကမ္မမိမိတို့ပြုသည့်ကံအားလျော်စွာသာလျင်ကမိတ္တန်ဒီရောက်ကြရလေကုန်၏အဲ့ဒီကတည်သွားတဲ့တတ္တဝါတွေဟာတဲ့မိမိတို့အဲ့ဒါမတည်တဲ့တတ္တဝါဆိုတော့မရှိဘူးတည်ပြန်တော့လည်းပဲအဲ့ဒီကတတ္တဝါတွေဟာတဲ့အဲ့ဒါယထကမ္မကမိတ္တန်ဒီပုညပပဖလူပကတဲ့သဗ္ဗေလုံးစုံသောတတ္တဝါပေါင်းတို့သည်ပုညပပဖလူပကကောင်းကျိုးမကောင်းကျိုးကိုရကြကုန်သည်ဖြစ်ပြီးရတာကမ္မမိမိတို့ပြုသည့်ကံအားလျော်စွာသာလျင်ကမိတ္တန်ဒီရောက်ကြရလေကုန်၏မိမိတို့ကနေပြီးတော့တည်သွားကြတယ်ဆိုရင်ဘုန်းကြီးတို့တွေရဲ့လိုပါပဲတည်သွားပြီဆိုလို့ရှိရင်မိမိတို့နောက်ကဘာတွေပါလာတယ်ဆိုရင်မိမိတို့ပြုခဲ့တဲ့ကံဒီပါလာပါပဲတဲ့ဒါတရားနိရိယပပကမ္မန္တာသဗ္ဗေလုံးစုံသောတတ္တဝါပေါင်းတို့သည်ပါပကမ္မန္တမကောင်းမှုကိုပြုသောသူတို့သည်နိရိယငဲ့သို့နိရိယငရဲသို့ကမိတ္တန်ဒီကြရောက်လာရောက်ကြလေကုန်၏ပုညကမ္မဇကောင်းမှုတွေကိုပြုသောပုဂ္ဂိုလ်တို့သည်သူကတေလူရဏတ္တနိဗ္ဗာန်အထိအကောင်းဆုံးဆိုတဲ့သူကတိတို့လည်းပဲကမိတ္တန်ဒီရောက်ကြရလေကုန်လတ္တတရားတော်မတရားကြီးရေတချို့သောတတ္တဝါတွေမှဆိုလို့ရှိရင်ကောင်းမှုကုသိုလ်တွေဖြစ်လို့ကြတယ်ကောင်းမှုကုသိုလ်တွေရှိတဲ့တတ္တဝါတွေဆိုလို့ရှိရင်တဲ့သုကတေလူပြည့်နတ်ရနိဗ္ဗာန်အထိအကောင်းဆုံးဆိုတဲ့သူကတိတို့လည်းပဲကမိတ္တန်ဒီရောက်ကြရကုန်လေလတ္တပါပကမ္မန္တမကောင်းသောပုဂ္ဂိုလ်တို့သည်မကောင်းမှုကိုပြုလေရှိသောပုဂ္ဂိုလ်တို့သည်နေရိယငယ်သို့ကမိတ္တန်ဒီကြာရောက်ကြဒီကလတာအဲ့တော့လည်းဘုန်းကြီးတို့တရားဓမ္မပေါင်းသူတော်ကောင်းတို့ကိုအလုံးသောပုဂ္ဂိုလ်တွေရတယ်အလွန်တရာကြီးကျယ်မြင့်မြတ်တဲ့ဘဝတွေကိုပိုင်ဆိုင်ပြီးကြတော့တာမန်ရက်ထဲမှာရှိတဲ့ပုဂ္ဂိုလ်တွေတဲ့ဗိဓမာတရားတွေကိုသင်ကြားဝင်ရတယ်ဒါကုသိုလ်တရားရဲ့ဆိုကောင်းကျိုးတွေအကုသိုလ်တရားရဲ့ဆိုးကျိုးတွေကိုသိကြရတယ်ဗိဓမာသဘောတရားတွေကိုထဲထဲဝင်နှစ်ခါခါကြီးဘုန်းကြီးတို့တရားဓမ္မပေါင်းသူတော်ကောင်းတို့အဲ့ဒါသိရှိခွင့်ရကြတယ်တဲ့အလွန်တရာမှကံထူးတဲ့ဘဝတွေပေါ့အဲ့တော့လည်းပဲမိမိတို့အနေနဲ့ကတော့မကောင်းမှုတွေကိုမပြုလုပ်ကြဘဲနဲ့ကောင်းမှုတွေကိုပဲဘုန်းကြီးတို့ဆက်ကကောင်းမှုအမျိုးမျိုးတွေကိုပြုလုပ်ကြတယ်တဲ့အဲ့ဒီကောင်းမှုအမျိုးမျိုးကိုပြုလုပ်ကြတဲ့ပုဂ္ဂိုလ်တွေဆိုတာကပုညကမ္မဇတုကတိပုညကမ္မဇကောင်းမှုကိုပြုလေရှိသောပုဂ္ဂိုလ်တို့သည်တုကတိပြည့်ပြည့်နဲ့ရကောင်းမြတ်တဲ့ဘုံဌာနတို့တုကတိဘဝတို့ကမိတ္တန်ဒီရောက်ကြရလေကုန်၏
အဲ့လိုရောက်ကြရပါလိမ့်မယ်ပေါ့လေခွင်းတို့တွေကမပေါင်းတော်ကောင်းတို့မှာဆိုလို့ရှိရင်လည်းပဲအဲ့လိုပဲနောက်တတမကရိယာကလျာဏနိစယံတံပရာယိကံတတမထို့ကြောင့်တံပရာယိကံတမလွန်ရာကျိုးစီပါတွေကိုနိစယံတော်စီစုသောစီဘူးစုဆောင်သောပုဂ္ဂိုလ်ပေါင်းသည်ကလျာဏံကောင်းကံကိုကရိယာပြုရာ၏ပုညနိဗရလောကသမိန်ပရိဒဝန္တိပါဏိနံပုညနိကောင်းမှုတို့သည်ဗရလောကသမိန်တမလွန်ဘဝနောလောက၌ပါဏိနံတတ္တဝအပေါင်းတို့၏ပဋိဋ္ဌာတိယမိယအာကုအာဒါယတို့သည်ဟွန်းတိဖြစ်ကြလေကုန်၏အဲ့တတ္တဝအပေါင်းတို့ရဲ့တကယ့်ကိုအာကုလို့တဲ့ဆိုတာကတော့ဘုန်းကြီးတို့အားလဲဆိုကောင်းမှုကုသိုလ်ပါပဲတဲ့အဲ့တော့ဘုန်းကြီးတို့ကတည်သွားရဆိုလို့ရှိရင်တော့လည်းပဲဘုန်းကြီးတို့ကဒီကံတပတ်ကိုသာလျင်တည်သွားလို့ရတယ်ကျန်တဲ့ယာရုဂုံတွေရှင်ဝါစီစဉ်ဥစ္စာတွေကိုဘုန်းကြီးတို့ရဲ့ဒီကံမှာပေါင်းနေတည်သွားလို့မရကြဘူးတဲ့အဲ့ဘာလို့လဲဆိုလို့ရှိရင်တော့ဘုန်းကြီးတို့ကဩဇာတက္ကရာ1205ခုနှစ်တဘောရလဇန်ရှိရနေပြီမယ်သုတိပြည့်ပြည့်သေးလွန်သွားရှာတဲ့အမကြီးဥပုံဦးတဲ့ဘုန်းကြီးတို့လွန်ခဲ့တဲ့နှစ်ပေါင်း190ကျော်ပါပေါ့ခုဩဇာတက္ကရာ1205ခုနှစ်တဘောရလကပေါ့လေအဲ့ဒီအမကြီးဥပုံဦးကသုတိပြည့်ပြည့်သေးလွန်ကနေ့ရောက်လာပြီဆိုတော့အဲ့ဒါနဲ့တည်းသူ့ရဲ့တူလည်းဖြစ်တယ်ရင်တော်ဝုံကြီးလည်းဖြစ်တယ်ဥရွှေတုတ်လို့လည်းခေါ်တယ်ဥတုတ်ကြီးလို့လည်းခေါ်တယ်အဲ့ဒါရင်တော်ဝုံကြီးကိုသူမှားခဲ့တယ်အဲ့ရင်တော်ဝုံကြီးဆိုတာကတော့ဘုန်းကြီးတို့ရောအတွင်းဥဖို့လိုင်းရဲ့အဖေပေါ့ရောအတွင်းဥဖို့လိုင်းရဲ့အဖေကဥရွှေတုတ်တဲ့ဥရွှေတုတ်ဆိုတာကခုနကအမကြီးဥဘောကြီးရဲ့တူအရင်အဲ့ဒါရင်တော်ဝုံကြီးလည်းဖြစ်တယ်အဲ့လိုဆိုတော့အဲ့ဒါနေတယ်သူကလည်းပဲအမကြီးရှိတယ်ဖြစ်လေတော့သူ့လည်းမိုက်ခဲ့တယ်ကျိုင်းတဲ့မိသားစုတွေကိုလည်းပဲမိုက်ခဲ့တယ်အဖိုးများတည်ရင်ဖွားများတည်မယ်ဆိုလို့ရှိရင်တဲ့ကျန်တဲ့ကိစ္စတွေဟာရတလေးရွာတလေးနဲ့ပဲညီညွတ်အောင်လုပ်ခဲ့ပါပြောလိုက်ပါအဲ့ဒါအခုနောက်တစ်ခုအနေနဲ့ကတော့ခေါင်းကိုဖောက်ပြီးတော့အဲ့ဒါလက်မောင်းကိုအပြင်ထုတ်ထားလိုက်ပါလို့အဲ့လိုလေးမိုက်ခဲ့လူမိုက်ခဲ့ကကြတော့အဲ့ဒါနေတယ်သူလည်းစုတည်ပြည့်ပြည့်တည်လွန်သွားပြီဆိုတော့ဒါနဲ့ပဲရင်တော်ဝုံကြီးကသူ့ရဲ့မိသားစုတွေနဲ့တိုင်ပင်ပြီးကြတော့ခေါင်းကိုဖောက်ပြီးတော့လက်တစ်ချောင်းကိုအပြင်ထုတ်ထားလိုက်တယ်အဲ့တော့အတုပရှုကြွားလာတဲ့ပုဂ္ဂိုလ်တွေကလည်းပဲရင်သားရှုမအောင်းကြတာပေါ့လေဒီပြည့်နဲ့မပြောနဲ့တန်းပြည်အုပ်ချုပ်တဲ့အဲ့ဗိုက်တော်မင်းတရားကြီးကလည်းပဲဗိုက်တော်မင်းတရားကြီးနဲ့မေနုတို့ကလည်းပဲအလွန်တရာမှအောင်းသွားကြတယ်အဲ့တော့ခုအင်းဝနေပြည်တော်မှာရှိတဲ့ဆရာတော်တန်ဃာတော်တွေကလည်းပဲအောင်းသွားကြတယ်ဘယ်လိုအတုကြီးပါလိမ့်မလဲပေါ့ဘယ်လိုအတုပါကြီးပါလိမ့်မလဲပေါ့အခါမှမတွေ့ဘူးမကြုံဘူးလေအဲ့တော့ခေါင်းကိုဖောက်ပြီးတော့အပြင်ပြီးလက်တစ်ချောင်းကိုထုတ်ထားတယ်ဆိုတော့အဲ့တော့ဇာပနာကိုပြကြသွားပြီးတဲ့နောက်မှာဆိုလို့ရှိရင်တော့ဘိုင်းကြီးတော်မင်းတရားကတလလောက်ရှိပြီဆိုတော့အင်းမနေပြည်တော်ကိုဖြန့်ရှားကြော်ကြားတဲ့ဆရာတော်တွေသာသနာ့ပဲဆရာတော်တွေဘုဒ္ဓသစ်တော်ရမရဆရာတော်တွေတက်တော်ဝါတော်ကြီးရဲ့ဆရာတော်တွေကိုနန်းတော်မှာပြည်ပြီးကြတော့အဲ့ဒါနဲ့တည်းအရှင်ဘုရားတို့ခုဆွန်ကျွေးကိစ္စတွေတော့ခဏဆွန်ကျွေးခဏအရှင်ဘုရားတို့ကိုဆွန်ကတ်လူခြင်းရဲ့အကြောင်းရင်းကတော့အဲ့ဒီကအမကြီးဥပေါ်ဦးရဲ့လက်ချောင်းကိုပြင်ထုတ်ထားတဲ့ကိစ္စကိုဒီပြီးတော့များကိုမိန့်ကြပါဦးပါဗျာလို့အဲ့ဒါလိုလျှောက်ထားတယ်လျှောက်ထားကကြတော့အဲ့ဒါနဲ့တည်းခုဆရာတော်ဥပုပ်ကတော့ဘယ်သူမှငါလည်းမဖြေတဲ့အတွက်ကြောင့်မလို့သူကအသက်ငယ်သေးပြီမဲ့လူလည်းပဲကျန်တဲ့ဆရာတော်တွေကနေပြီးကြတော့အခုအဲ့ဒါမေနုအုပ်ကျောင်းဆရာတော်ဘုတ်ရှိလီရဲ့ဆိုပြီးကြတော့ဘယ်သူကမှမဖြေပါဘူးမဖြေတာနဲ့အဲ့ဒါနဲ့တည်းခုနကဒီဆရာတော်ဥပုပ်ကနေပြီးကြတော့သူ့ကိုဖြေစီလိုတဲ့အတွက်ကြောင့်ဆိုပြီးကြတော့မှသူကနေပြီးထားပြီးတော့အရှင်မင်းကြီးတဲ့အရှင်မင်းကြီးနဲ့အဲ့ဒါကိုအရှင်မင်းမတပါကျန်တဲ့ပုဂ္ဂိုလ်တွေဟာတဲ့အမကြီးဥပဦးလောက်ဓာတုဂုံသိရှင်ဝါစီတဲ့ဥစ္စာကျွဲနွားဆင်ပြင်းရှင်ငွေကြောက်တံပရမများတွေဆိုတာကမရှိကြဘူးတဲ့တင်မတပါတော့တင်တို့ရဲ့အရှင်မင်းနဲ့အရှင်မင်းကြီးမတပါကျန်တဲ့ပုဂ္ဂိုလ်တွေဟာတဲ့သူ့လောက်ဘယ်သူမှမရှိကြဘူးသူကလည်းယာတုဂုံသိရှင်ဝါစီတဲ့ဥစ္စာတွေကလည်းပဲများပြားကျွဲဝတယ်ယာတုဂုံသိကလည်းအမတန်မှကြီးကျယ်တယ်တဲ့အဲ့ဒါလို့ဒီမတန်မှကိုပဲအဲ့ဒါကူမင်း20-30တရား
သက်တော်ရှိအမကြီးဘွားနဲ့ယာရုဂုံသေးရှင်ဝါစီစဉ်ဥစ္စာတွေအဲ့လိုပေါ်များတဲ့ပုဂ္ဂိုလ်ဖြစ်လင်ကစားအေးတီးသွားပြီဆိုလို့ရှိရင်သူ့သာကြည့်ပြီးတော့ပြိဿအပေါင်းတို့ကျွန်ုပ်သာကြည့်ပြီးတော့အဲ့ဒါကူလက်ဗလာနဲ့ပဲထွက်ခွာသွားရတာပါဆိုပြီးတော့သူ့အနေနဲ့အဲ့လိုပြောတာပါတဲ့ဒါကြောင့်မလို့ခန္ဓာငါးရာယုံနာအဟောအတိပြောင်းလေးစုဆောင်ဥစ္စာကိုနိုင်သားလျင်မပန်ဝဲနေမြဲဒီမကွဲမကွေအေလူပြေကပြုလေတဲ့မှုတစ်ခုမကျင့်ပင်ထိုးအကုသိုလ်နှင့်ကုသိုလ်တရားကဏ္ဍဘာကရှိလျာများစွာဆင်နိုင်ပါသည်မှတ်ဖွယ်လူတို့သိစေဖို့ဒီလို့အဲ့လိုရေးခဲ့တယ်ပေါ့ဒါကြောင့်မလို့ဘုန်းတို့ဒီအမကြီးဥပ္ပိုလ်ကနေပြီးတော့သင်တန်းပြလိုက်တယ်အဲ့ဒါကိုသိသွားမယ်ဆိုလို့ရှိရင်တော့မိမိတို့ပြုတဲ့ကံခုနကကုသိုလ်ကံနဲ့အကုသိုလ်ကံရှိတာပါတဲ့ဒါကြောင့်မလို့လောကတတလောကကြီးသည်အတကောကိုယ်ပံဥစ္စာမရှိလေစွာတကားတပ္ပအလုံးစုံသောယာရုဂုံတည်းရှင်ဝါစီစဉ်ဥစ္စာတို့ကိုပါရပဲဆွင့်၍ကမရိယံတမလံဘောဝါနောလောကသို့တွားကြရမယ်ပုဂ္ဂိုလ်ကြီးပါအဲ့လိုဖိအားကြီးကိုတော်မြတ်ကမိန့်ကြတော်မူပါတယ်လောကတတလောကကြီးသည်အတကောကိုယ်ပံဥစ္စာမရှိလေစွာတကားတပ္ပလုံးစုံသောယာရုဂုံတည်းရှင်ဝါစီစဉ်ဥစ္စာတို့ကိုပါရပဲဆို၍ကမရိယာတမလဘဝနောက်လောကသို့တွားကြရမယ်ပုဂ္ဂိုလ်ကြီးပါ။ဒါဆိုလို့ရှိရင်ဘုန်းကြီးတို့ရဲ့တပည့်တရားဓမ္မအပေါင်းသူတော်ကောင်းတွေစဉ်းစားကြည့်ရအောင်။အဲ့တော့ဘုန်းကြီးတို့ကထိုက်တန်တဲ့အသိဉာဏ်တွေရှိကြတယ်ထိုက်တန်တဲ့ဘုန်းကြီးတို့ယာရုဂုံတည်းရှင်ဝါစီစဉ်ဥစ္စာတွေရှိရတယ်။အဲ့ဒီကယာရုဂုံတည်းရှင်ဝါစီစဉ်ဥစ္စာတွေဟာတဲ့တွန်လမောဟကိုဒီတိုင်းယူဆောင်လို့သွားလို့ရသလားဆိုတော့ဘယ်သူတူတယောက်မှယူဆောင်လို့မရဘူးတဲ့ဒါကြောင့်တပ်ဘေလုံးစုံသောတတ္တဝါအပေါင်းတို့သည်အတ္တကောကိုယ်ပံဥစ္စာမရှိလေသောတကားဒါဆိုလို့ရှိရင်ဘုန်းကြီးတို့တရားဓမ္မအပေါင်းတွေခုလက်ရှိတဲ့ကိုယ်မှရှိထားတဲ့ခုယာရုဂုံတဲ့ရှင်ဝါစီစဉ်ဥစ္စာတိုက်တာယရဏပစ္စည်းများဒါတွေကကိုယ်ပံဥစ္စာမရှိဘူးမဟုတ်ဘူးလားဆိုတော့တကယ့်ကိုယ်ပံဥစ္စာမဟုတ်ပါဘူးတကယ့်ကိုယ်ပိုင်တယ်ဆိုတာကတော့ခုနကဘုရားရှင်ကိုယ်တော်မြတ်ဟောကြားတော်မူတဲ့အတိုင်းပဲယတကမ္မကမေတန်ဒီပုညပပဖလူဘကနိရိယပပကမ္မန္တာပုညကမ္မသတုကိုယ်ရင်ကိုပြုတဲ့ကုသိုလ်ကံအကုသိုလ်ကံတို့ဒီသားလျင်ကိုယ်ပံဥစ္စာပါတဲ့အဲ့တော့ကိုပြုတဲ့ကံဒီသားလျင်ကိုယ်ပံဥစ္စာဖြစ်တယ်ဒါကြောင့်မလို့ကိုအမကြီးဥပ္ပောဥကနေပြီးကြတော့တခါတော့မင်းတရားကြီးတဲ့အမကြီးဥပ္ပောဥဟာခေါင်းကိုဖောက်ပြီးတော့လက်တစ်ချောင်းကိုပြင်ထုတ်ထားတဲ့သူကကတော့အဲ့လိုပဲတဲ့အရှင်မင်းကြီးနဲ့အရှင်မင်းမတပါးသူ့တော့ဒီတိုင်းဒီပြည်မှာဆိုလို့ရှိရင်တော့ယာရုဂုံတွေရှင်ဝါစီတဲ့ဥစ္စာတွေရှိတာမရှိဘူးသူဟာသူတည်ပြင်းလျင်ကိုလက်ဗလာနဲ့ပဲတန်တရာခီးကိုထွက်ခွာသွားရတာဖြစ်တယ်ဒါကြောင့်မလို့ကိုယ်ပိုင်ဥစ္စာအနေနဲ့ဘုန်းကြီးတို့တွေကမှပေါင်းသူတော်ကောင်းတို့မှလည်းပဲခုလွန်ခဲ့သော8ရက်ကဘဝတစ်ပါးပြောင်းရွှေ့သွားတဲ့တော်မလမ်းမြစ်ကိုအကြောင်းပြုပြီးကြရတော့ငါတို့လည်းပဲဒီလိုဘုရားရှင်ကိုယ်တော်မြတ်ကုဏကပတိနိဒီကောသလမင်းကြီးကိုမိတ်တော်မူတဲ့အတိုင်းပဲတတ္တဝမန္တမိဟာမသေးတာမရှိဘူးအဲ့သိမဲ့ထဲမဲ့လည်းပဲငါတို့ဧကံဧကပါတယ်အဲ့လိုဧကံဧကပါတယ်ဆိုလို့ရှိရင်ဘုန်းကြီးတို့ရဲ့ဒီကဓမ္မတွေအဲ့တော့သိစီရမှတ်သားစီရပြုကျင့်စီရတွေကအဲ့ဒါခု3မျိုးရှိတယ်လို့ဘုန်းကြီးတို့ရဲ့ဒီကဓမ္မတွေမှတ်သား3မျိုးပေါ့အဲ့ဒီနံပါတ်1ကဘာလဲဆိုလို့ရှိရင်တော့ခုတေတူရေမှတ်ပြီးတော့လူတန်းကြရမယ်နံပါတ်2အနေနဲ့ကတော့ဘုန်းကြီးတို့ကိုရှိတဲ့ပုဂ္ဂိုလ်တွေနဲ့မိသားစုချင်းချင်းတွေဓမ္မမိတ်ဆွေချင်းချင်းတွေအဲ့ဒါဘုန်းကြီးတို့အပြန်အလှန်ကူညီကြရမယ်ပေါ့အခုလည်းပဲဘုန်းကြီးတို့ကြံရတဲ့တပည့်တရားဓမ္မအပေါင်းသူတော်ကောင်းတွေကနေပြီးကြတော့ခုတကယ်ကိုပဲမိကောင်းဆွေကောင်းပိသစွာနဲ့ပဲခုလွန်ခဲ့သော8ရက်ကဘဝတစ်ပါးပြောင်းရွှေ့သွားတဲ့ဒေါ်မာလာမြင့်အနေနဲ့ဖြစ်ရဘဝဘုံဌာနမှာဆိုလို့ရှိရင်တော့လည်းပဲပို့ပြီးတော့ချမ်းသာဒုက္ခရပါစေ။နောက်ဖြစ်မဲ့ဆိုလို့ရှိရင်လည်းပဲစီစဉ်ဥစ္စာတွေပို့ပြီးတော့ပြီးဝစုံလင်တဲ့နတ်ဘဝကိုပိုင်ဆိုင်ပါစေဆိုတဲ့အနေနဲ့ပြုလုပ်ကြတယ်။အဲ့တော့လည်းပဲခွင်းတို့အဲ့ဒါတစ်ချက်ကိုတစ်ချက်ပြသူ့အတွက်လည်းဖြစ်တယ်ကိုယ့်အတွက်လည်းဖြစ်တယ်ပေါ့။ဒါကြောင့်မလို့3မျိုးကပါလဲဆိုလို့ရှိရင်တော့ဒီသူကိုရေမှန်းပြီးတော့လူသားကြရမယ်။မသေးခင်မှာဆိုလို့ရှိရင်လည်းပဲမိမိတို့ရဲ့မိသားစုချင်းချင်းဓမ္မမိတ်ဆွေတွေချင်းချင်းချစ်ခင်ချင်းနာနာနဲ့နေရမယ်အဲ့ဒါဘာလို့လဲဆိုလို့ရှိရင်ဘဝတကွေခန္ဓာတွေခန္ဓာကြုံဖြစ်ပြကဲဆုံးလာကြကူခြင်းတွင်ဒါ
ခဏတဆုံတာပါတန်တရာဆိုတာအလွန်တရာကျေလုံးတော့ဘဝတကွေခဏတွေ့ခဏကြုံဖြစ်ပျက်ကဲဆုံးလာကြကူချိန်တွင်သူ့လိုအင်ငါကူလို့ငါကိုပင်သူကူလို့စိတ်ထားအဖြူကူညီကြရင်ကောင်းလာပြီရှင်သူ့လူသားလေးတွေကလည်းကူလို့ဟုတ်လူသားလေးတွေလည်းကူညီမယ်ဆိုလို့ရှိရင်ဘုန်းကြီးတို့ဒီကဘဝမှာလွန်တရားမှနေပြတဲ့ဘဝဖြစ်တယ်ပေါ့အခုဘုန်းကြီးတို့ရဲ့တရားမပေါင်းတော်ကောင်းလို့ဆိုလို့ရှိရင်လည်းပဲအသက်ရှင်သားစဉ်ကာလမှာလည်းပဲငါတို့ဗေဒနာနေတဲ့မယ်ငါတို့ဘုန်းကြီးကိုရှောက်မယ်ဒေါ်မလာမြင့်ရေဆရာတော်ကိုရှောက်ပေးပါလို့ဆိုပြီးတော့ဝမ်းဝမ်းရှောက်ထားတယ်ဆိုလို့ရှိရင်ဒေါ်မလာမြင့်ကဘုန်းကြီးစီရှောက်ဘုန်းကြီးကနေပါတဲ့ခါကျလိုအပ်တဲ့အဲ့ဒါကိုသင်္นานတွေကိုစာဝါတွေကိုဘုန်းကြီးတို့ကျမ်းစာတွေကိုဘုန်းကြီးတို့ကသင်ပေးဆိုတော့ဒါတွေကသူ့လိုအင်္ဂါကူလို့ငါကူပင်သူကူလို့စိတ်ထားအဖြူကူညီကြရင်ကောင်းလာပြီခြင်းတဲ့ဒါကြောင့်မလို့ဘုန်းကြီးတို့အဲ့ဒါလိုပဲအပြန်အလှန်ကူညီမှုတွေဆိုတာကအမတန်မှကိုပဲကောင်းတယ်ခုချိန်ကမှဆိုလို့ရှိရင်လည်းပဲဘုန်းကြီးတို့ရဲ့တရားဓမ္မပေါင်းသူတော်ကောင်းတို့ကနေပြီးကြကြတော့အခုဒေါ်မာလာမြင့်ကိုအကြောင်းပြပြီးကြတော့ဗဟန်းပါဠိတက္ကသိုလ်တော်ညောင်တို့ကျောင်းကျမှာရှိရတဲ့ဆရာတန်ခါတော်ရှင်သူများအဲ့ဒါကို90ကျော်ကျောင်းသားနဲ့ဆိုလို့ရှိရင်တော့100ကျော်သောပုဂ္ဂိုလ်တွေကိုသူ့ကိုရည်မှန်းပြီးကြတော့ဒီနေ့ကိုအာယုံဆုံးနေကြတဲ့စိတ်ကထူထမ်းတယ်ပေါ့ဒါကြောင့်ဒါတဲ့ဘုန်းကြီးတို့ကတမလွန်ဘဝသွားတဲ့ပုဂ္ဂိုလ်တွေအတွက်ကုညီရရောက်တယ်ကုညီတာလည်းဖြစ်တယ်ပေါ့ဒါကြောင့်မလို့ဘဝတကွေခဏတွေခဏကြုံဖြစ်ပျက်ကဲဆုံးလာကြကုချိန်တွင်စကားချူတာတာနဲ့ကိုရောကုညီပါတယ်မချူတာရင်မကောင်းသေးဘူးပေါ့ဒါကြောင့်စကားချူတာတာနဲ့ရိုးရရကုညီကြရင်ဖြင့်ထိုအခါတူညီမြတ်လို့ရဲ့ကွယ်ကောင်းလာပြီခြင်းတဲ့ဒါကြောင့်မလို့ဘုန်းကြီးတို့အဲ့ဒါလိုကူညီကြရတယ်ပေါ့ဒါကြောင့်မလို့ဘုန်းကြီးတို့ခုနကပြန်ပြောအောင်မယ်ဆိုလို့ရှိရင်ခုနကအမကြီးဥပ္ပောဦးဟာတယ်ဘုန်းကြီးတို့ဟောစာတက်ခဲ့တဲ့1280နဲ့1205ခုနှစ်တဘောရလမှာစုတွေပြတ်ပြည့်တည်လွန်သွားခဲ့တယ်တဲ့လက်တချောင်းကိုအပြင်ထုတ်ထားတဲ့အသေးပဲဆိုတာကဆရာတော်ကြီးဥပုပ်ကနေပြီးကြတော့အဲ့ဒီဗိုက်တော်မင်းတရားနဲ့နမ်းမတော်မင်းတို့ကိုအဲ့ဒါလိုရှင်းပြခဲ့ပါတယ်ဒါကြောင့်မလို့ဘုန်းကြီးတို့တရားမှာပေါင်းသူတော်ကောင်းတို့မှာလည်းပဲအခုမသေးခင်ချစ်သေးလင်ပြည့်အနှစ်မပါဤခန္ဓာဆိုတဲ့အတိုင်းပဲအခုဓမ္မမိတ်ဆွေတွေချင်းချင်းဟာလည်းဘုန်းကြီးတို့အပြန်အလှန်ကူညီတဲ့ဘဝတွေဆိုတာကအမတန်မှကိုပဲကျင့်တတ်စရာကောင်းတဲ့ဘဝတွေဖြစ်ကြပါတယ်ဒါကြောင့်မလို့ဘုန်းကြီးတို့ကအဲ့ဒါမသေးခင်မှာဆိုလို့ရှိရင်မိသားစုချင်းချင်းနေရတဲ့ချစ်ချစ်ခင်ခင်ချင်းချင်းနာနာနဲ့နေရမယ်ဓမ္မမိတ်ဆွေတွေနဲ့လည်းချစ်ချစ်ခင်ခင်ချင်းနာနာနဲ့အပြန်အလှန်ကူညီပြီးတော့နေရမယ်နောက်ကြတော့လည်းပဲတတိယအနေနဲ့ကပါလဲဆိုလို့ရှိရင်ကိုယ့်အတွက်ကိုယ်တာကိုကြိုးပအောင်ကြိုးစားကြသံဃာခီးကိုသွားကြတဲ့အခါမှာဘုန်းကြီးတို့ကဘယ်သူနဲ့မှမဆိုင်ဘူးကိုယ်တန်တရာခီးဆိုတာကကိုယ်နဲ့ပဲဆိုင်တယ်အဲကြောင့်မသေးခင်လှုပ်တဲ့ကုသိုလ်တွေကလည်းအလွန်တရာခိုင်မြဲတဲ့ကုသိုလ်တည်ကြတဲ့ကုသိုလ်ဖြစ်တယ်ပေါ့အဲတော့အမြတ်တမ်းပေးဝေလို့ရှိရင်လည်းပဲအမြတ်တမ်းပေးဝေတယ်ဆိုတာကဒီတဲ့ပုဂ္ဂိုလ်အနေနဲ့ကပေတကိစ္စဥဒိဋ္ဌကယိထပြုပြုတာလူခေါ်လက်လူကံမြတ်မှာတည်လူရတယ်အဲ့တော့လည်းပဲအခုတည်တဲ့ပုဂ္ဂိုလ်တွေဆိုတာကသူကိုယ်တိုင်ကလည်းပဲသူကိုယ်တိုင်ကလည်းပဲဘုန်းကြီးတို့တည်တဲ့ပုဂ္ဂိုလ်တွေကလည်းသူ့ကိုယီမှန်းရမယ်ယီမှန်းပြီးတော့လူတန်းရမယ်သူဟာလည်းဒီကုသိုလ်ရဲ့အဖို့ဘာကတည်းရပါစေလို့ဆိုပြီးတော့ဘုန်းကြီးတို့အဲ့လိုစိတ်ကူးထားရမယ်ရည်ညွှန်းထားရမယ်ပေါ့နောက်ကြတော့လည်းပဲသူကလည်းအမြတ်တမ်းပေးဝေနေတဲ့ဘဝတွေဖြစ်ရမယ်လူကံပုဂ္ဂိုလ်တွေကလည်းပဲတည်လျော်တတ်ဖြစ်ရမယ်တဲ့အဲ့ဒီသုံးမျိုးနဲ့ညီမှတည်သူရတယ်ဆိုတော့တည်သွားခါကျမှပြုလို့တဲ့ကုသိုလ်ဆိုတာကတကယ်ပြောကြမယ်ဆိုရင်မတည်ကြတဲ့ကုသိုလ်တည်ကြအောင်ဆိုပြီးတော့ဘုန်းကြီးတို့မတည်ခင်မှာဘုန်းကြီးတို့ကုသနန္ဒလောက်ဌာနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုအစုစုတွေပြုလုပ်ကြမယ်ပေါ့ဒါကြောင့်မလို့ဘုန်းကြီးတို့ဒီကဲကိုပဲခုနကအမကြီးဥပ္ပောပြောသလိုပဲသုံးပါတယ်လို့ပဲပေါ့ဒီသွားတဲ့အခါမှာဆိုလို့ရှိရင်တော့လက်ပလာနဲ့ပဲထွက်ခွာသွားတာဖြစ်တယ်ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကဒါကြောင့်နဲ့တသမာတို့ကြောင့်သမ္မာရိကံတမလွန်ရဲ့အကျိုးစီပါတွေကိုနေစရာတော်စီဘူးသောပုဂ္ဂိုလ်ပေါင်းသည်ကလျာဏံကောင်းကိုကရိယာပြုရ၏ပုညံနေကောင်းမှုတို့သည်ပရလောကသမိုင်းတမလွန်ဘဝနောက်လောက၌ဘာနိနံတတ္တဝပေါင်းတို့၏ပဋိဋ္ဌာဒီယမိယအာကိုအာဒာယာတို့သည်ဟွန်ဒီကြပါပေကုန်၏အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကနောက်ဆုံးပေကောသလမင်းကြီးကိုဟောလိုက်တယ်ရသောမင်းကြီးတဲ့
ဘုံညာနိပရာလောကသမေပဋိဒဟွန်နိပါဏိနံအဲ့တော့ဘုံညာနိကောင်းမှုတို့သည်ပရာလောကသမေတမလွန်ဘဝနောလောက၌ပါဏိနံတတ္တဝါအပေါင်းတို့၏ပဋိဌာတိယမိယအာကိုအာဓာယာတို့သည်ဟွန်တိဖြစ်ကြပါပေကုန်၏တန္တရခီသောတတ္တဝါတွေရဲ့အကောင်းဆုံးသောအာကိုအာဓာယာဆိုတာကတဲ့ကောင်းမှုကောင်းတာတွေပါမိမိတို့ပြုလုပ်တဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တို့သည်သာလျင်တတ္တဝါအပေါင်းတို့ရဲ့တန္တရခီသောတတ္တဝါအပေါင်းတို့ရဲ့မိယာအာကိုယာအာဓာယာဖြစ်ပါတယ်လို့ဘုရားရှင်ကိုယ်တော်မြတ်ကနေတော့ပဋိနိတိကောသလမင်းကြီးဟောကြားတော်မူခဲ့တဲ့အတိုင်းပဲဘုန်းကြီးတို့ရတဲ့ကာမအပေါင်းတော်ကောင်းတို့မှာလည်းပဲခုအရိကရည်ရွယ်ချက်၃ချက်အတိုင်းပဲခုမိမိတို့မှာဆိုလို့ရှိရင်လည်းပဲဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တရားတွေကိုပွားများအားထုတ်နိုင်ရတဲ့ဖြင့်တရားသူတရားမြတ်တွေရကြပါစေခုဒေါ်မာလာမင်းကြီးမှာဆိုလို့ရှိရင်လည်းပဲကောင်းရတုကုတိတို့လာရောက်ပါစေဆိုတဲ့အနေအားဖြင့်ဘုန်းကြီးတို့ရည်ချွေပြီးကြတော့ခိုင်အမြတ်တမ်းပြေဝေကြရအောင်ပေါ့ခိုင်ဘုန်းကြီးကပဲဆိုပြမယ်ပေါ့လေအဲ့တော့တရားလောကတော့နောက်ကဘယ်လိုလိုက်ဆိုပြီးမလားတရားလောဘယ်လိုလိုက်ဆိုပြီးမလဲနောက်ကဆန်းဆန်းခိုင်ဆိုပေးပါလားဗျာဆန်းဆန်းခိုင်သူ့ရဲ့ဓမ္မမိတ်ဆွေမှန်လားပါဗျာဟုတ်ပြီခိုင်ကိုတယောက်ကတော့လိုက်ဆိုပေါ့ဒီကျန်တဲ့ပုဂ္ဂိုလ်တွေလိုက်တော့ဆိုအတန်းတော့ပိတ်ထားပေါ့နော်အကုန်လုံးတော့လိုက်ဆိုကြပေါ့ခိုင်ဆိုရမယ်ပေါ့အရှင်ဘုရားရှင်ဘုရားတပည့်တော်တို့သည်တပည့်တော်တို့သည်ဒီယနေ့၌ဒီယနေ့၌ပါဠိတက္ကသိုလ်ပါဠိတက္ကသိုလ်ညောင်ရင်းကျောင်းတိုင်း၌ကျောင်းတိုင်းစာသင်စာချစာသင်ချစာချပြုလုပ်တော်မူကြကုန်သောပြုလုပ်တော်မူကြကုန်သောသံဃာတော်သံဃာတော်ရှင်သူမြတ်တို့အားရှင်သူမြတ်တို့အားအာယုံစွမ်းအာယုံစွမ်းနေစွမ်းတို့ဖြင့်နေစွမ်းတို့ဖြင့်ဆက်ကနှံ့ကြပါကုန်၏လောင်းလူပါကုန်၏အရှင်ဘုရားအားလည်းအရှင်ဘုရားအားလည်းသင်္ကန်းကိုသင်္ကန်းကိုသူတန်းပါ၏ဘုရားသူတန်းပါ၏ဘုရားဤတို့ဤတို့ဤတော်တို့ဤတော်တို့ဤယနေ့၌ယနေ့၌သူတန်းရသောသူတန်းရသောဒါနကုသိုလ်ဒါနကုသိုလ်သောက်တည်ရသောသောက်တည်ရသောသီလကုသိုလ်သီလကုသိုလ်ပွားများရသောပွားများရသောဘာဝနာကုသိုလ်ဘာဝနာကုသိုလ်နာကြရသောနာကြသောဓမ္မတဝနာကုသိုလ်ဓမ္မတဝနာကုသိုလ်ဤကုသိုလ်တို့ကြောင့်ဤကုသိုလ်တို့ကြောင့်လွန်ခဲ့သောဇူလိုင်29ရက်ကဇူလိုင်29ရက်ကဘဝတပါဘဝတပါတို့ရောင်းရွှေ့သွားသောရောင်းရွှေ့သွားသောဒီတော်တို့ဤဒီတော်တို့ဤဓမ္မမိတ်ဆွေဖြစ်သောဓမ္မမိတ်ဆွေဖြစ်သောဒေါ်မာလာမြင့်သည်ဒေါ်မာလာမြင့်သည်နတ်၌ဖြစ်သောနတ်၌ဖြစ်သောနတ်စည်းစိမ်နတ်စည်းစိမ်နတ်ချမ်းသာနတ်ချမ်းသာအမျိုးမျိုးကိုအမျိုးမျိုးကိုရရှိပါစေသာရရှိပါစေသာတပည့်တော်တို့မှာလည်းတပည့်တော်တို့မှာလည်းအနာယောဂနာယောဂနောက်ရှက်အနောက်အရှက်ဘေယောဂဘေယောဂကတ်ယောဂကတ်ယောဂအမျိုးမျိုးတို့မှအမျိုးမျိုးတို့မှကင်းဝေးကြ၍ကင်းဝေးကြ၍နိဗ္ဗာန်တိုင်အောင်နိဗ္ဗာန်တိုင်အောင်ကောင်းကျိုးချမ်းသာချမ်းသာ
ဖြားပြားများကို ရာရာများ ရာ တို့ ရာရာ ရရှိရပါလို့ဤ ရာရပါလို့ဤ ရှင်ဖျား အရှင်ဖျား ဤကုသိုလ်တို့ဤ ဤတို့ဤ အဖို့ဘာကတွေကို အဖို့ပါကကို ထူအားဖြင့် အတူအားဖြင့် လွန်ခဲ့သော လွန်ခဲ့သော ဇူလိုင်29ရက်က ဇူလိုင်29ရက်က ဘဝတစ်ပါး ဘဝတစ်ပါး ရောက်ရှိသွားသော ကြောင်းရှိသွားသော ဒေါ်မာလာမြင့်အား၎င်း ဓမ္မလာမြင့်အား၎င်း ဘဝတန္တရာ ဘဝတန္တရာ ဆက်ဆက်က အဆက်ဆက်က ဆွေမျိုးမိဘ ဆွေမျိုးမိဘ ဆရာသမား ဆရာသမား ဆရာ တို့ဆက်ခဲ့ကုန်သော စက်ခဲ့ကုန်တော့ ပုဂ္ဂိုလ်အပေါင်းတို့အား၎င်း ပုဂ္ဂိုလ်အပေါင်းတို့အား၎င်း ကိုယ်ဆောင်နှင့် ကိုဆောင်နဲ့ ကိုတော့ဆောင်နဲ့ ကျောင်းဆောင်နှင့် ကျောင်းဆောင်နဲ့ ကျောင်းသားနဲ့ ကျောင်းတိုက်ဆောင်နှင့် ကျောင်းတိုက်ဆောင်နဲ့ အိမ်ဆောင်နှင့် အိမ်ဆောင်နဲ့ တိုက်ဆောင်နှင့် တိုက်ဆောင်နဲ့ ခြံဆောင်နှင့် ဆန်ဆောင်နဲ့ မြို့ဆောင်နှင့် မြို့ဆောင်နဲ့ မြို့ဆောင် သာသနာတော်ဆောင်နှင့် သာသနာတော်ဆောင်နဲ့ လောကဆောင်နှင့် လောကဆောင်နဲ့ တရားမင်း တရားမင်း တရား ဓမ္မမင်း ယမမင်း ဓမ္မမင်းပါ၎င်း ယမမင်းတို့အား၎င်း မင်းတို့စကား 32ဘုံ 30ဘုံ ကျင်လီကုန်သော ကျင်လေကုန်သော တတ္တဝါအပေါင်းတို့အား၎င်း သတ္တဝါအပေါင်းတို့အား၎င်း ဒေါ်မာလာမင်းနှင့်အတူ ဘောမလာမင်းနဲ့အတူ ဝမ်းမြောက်မှုမော ဝမ်းမြောက်မှု ဝမ်းမြောက်မြောက် သာဓုခေါ်နိုင်ကြပါစေကုန်သတည်း သာဓုခေါ်နိုင်ကြပါစေ သာဓုခေါ်နိုင်ကြသာဓုခေါ်နိုင်ကြ၍ သာဓုခေါ်နိုင်ကြ သာဓုခေါ်နိုင်ကြ ခေါ်နိုင်ကြ ကောင်းကျိုးဖြန့်ချမ်းသာ ကောင်းကုန်ကျမ်းသာ အဖျားပြားများကို ကြာကြာ ။ ကြာ ရာဇာများကို ချက်ချင်းလက်ငင်း ချက်ချင်းတည်း ရပါစေသာ ရပါပါ ရပါသာ ရှင်ဖျား ရှင်ဖျား အားလုံး အားလုံး သာကြသမျှ အကြအမြတ်ကြောတဲ့ အမြတ် ဖျားဖျားဖျား ရော ရောကြပါ သာ အာဓုသာ အာဒု သာသာဟော အာယုကြာကြာတဲ့မြတ်အမြတ်အမြတ်အမြတ် တော်မူကြ ကြပါ သာ ဒုပါ အာလုံး အလုံး သာသာသမြာ အမြတ်ရောမူကြပါကုန်သော သာ အာဓု အာအာ ကိုင်းဘုန်းကြီးတို့ဒီဘက်တွေတစ်ဆက်တည်းပဲဘုန်းကြီးကပြောလိုက်ပါအောင်ပါလေအဲ့တော့ဘုန်းကြီးတို့လာမဲ့9ရက်နေ့ကကျန်တာပတိနေ့ကြတယ်ပေါ့ကျန်တာပတိနေ့ကြတော့ဘုန်းကြီးတို့ကလောလောဆယ်တော့ဘုန်းကြီးတို့သင်္ခါရရမိုက်တက်မဲ့ပုဂ္ဂိုလ်တွေညနေ3နာရီဆိုတော့အောင်းမိတ်တော့မှန်းထားတာပေါ့လေညနေ3နာရီဆိုတော့အခုလာမဲ့9ရက်နေ့ဒီဘက်ခါပေါ့အဲ့ဒါလည်းတော့ဘုန်းကြီးတို့ဒီဘက်တွေအခုသင်္ခါရရမိုက်ကိုတက်မဲ့ပုဂ္ဂိုလ်တွေ
ညနေဆိုလို့ရှိရင်တော့3နာရီပေါ့လေအဲ့ဒီအချိန်မျိုးဆိုလို့ရှိရင်တော့ဒီကနေပြီးတော့ပဲဘုန်းကြီးတို့အခုလိုပဲတင်တန်းပို့ချပေးမှဖြစ်တယ်လို့ဘုန်းကြီးတို့ညာနဲ့တက်လို့